ဒီနေ့ပွဲမှာတော့ဟိုဒီ Oppo ပေါ့နော် 5 and 3 flip မိတ်ဆက်တဲ့ launching လုပ်တဲ့အခမ်းအနားလေးပါပေါ့နော်ဒါဆိုပွဲတက်ပေးဖို့အတွက်ဖိတ်တဲ့အတွက်ကြောင့်ပေါ့ဖြစ်တာပါရှင့် fashion ကတော့ဟိုဟာ designer ပေါ့နော်ဟိုမုတ်မုတ်ပေါက်ပေါက်ကနေပြီးတော့ဟိုပါပေါ့ဒါဆိုအားလုံးပေါ့နော်ပွဲတက်တဲ့ဟိုအထူးပညာရှင်တွေအားလုံးမုတ်မုတ်ပေါက်ပေါက်ကနေပြီးတော့ခံပြီးပေးထားတာပါဝယ်ဆောင်တော့ဟုတ်ဟုတ်သူတို့မွေနေတာသူတို့အဲ့လိုမသိဘူးသူတို့နှစ်ယောက်တိုင်ပင်ထားတာလားမသိဘူးအဲ့ဒါဖုန်းဝင်ခိုင်းရမယ်သူတို့နှစ်ယောက်ပေါင်းပြီးတစ်လုံးပေါ့အဲ့ဒါစင်ပေါ်ရောက်တော့အဲ့ဒါသူတို့နှစ်ယောက်မြဲမွေနေကြဆိုတော့သိရမလားမွေရပါ26နိုင်တော့ဖုန်းမပြောနိုင်ပါဘူးအဲ့မှာဟိုဟာလင်းယောက်ကနောက်ထပ်နာမည်တစ်ခုအစ်စ်ပေးထားတယ်အားကြမခံခင်ဗျားကပေးလို့ဆိုပြီးတော့မှ operator လို့ခေါ်လိုက် call center လို့ခေါ်လိုက်တယ်ဆိုတော့သူ့အိမ်မှာလဲသူအိမ်နောက်တစ်ခါပေါ့နော်သူ့အိမ်လာလို့ရှင်သူကအဲ့လိုသူ့အိမ်ကကြတော့လည်းဆိုတော့ holiday ဆိုရင်အမြဲဆုံဖြစ်ကြရတာပေါ့နော်အာဆုံဖြစ်ကြတဲ့အိမ်ပေါ့နော်အဲ့လိုမျိုးဆိုတော့အဲနောက်တစ်ခါတော့လာလို့ရှင်နဲ့သူ့အိမ်သွားရင်တော့သူ့မှာ rules တွေကတော့မျိုးစုံရှိရင်အဲအိမ်ရဲ့ rules တွေကမျိုးစုံရှိရင်အဲ rules တစ်ခုတိုးပဲပေါ့လက်ရှိဆိုဖုန်းမပြောရဘူးအဲလက်ဆိုက operator ဆိုပြီးနာမည်ပေးထားတယ်ဖုန်းကအမြဲပြောလို့ဖုန်းကလာလို့ပြောမိရပါသူတို့ရှင်မှာပြောမိရတယ်စိတ်ပေါ်မှာပြောပြောဝိုင်းပြီးနှစ်ယောက်ဝိုင်းပြီးတော့ဝိုင်းပြီးတော့နောက်ကျဒီမှာဖုန်းကိုချက်ချစ်တဲ့လူတွေကဖုန်းဆက်တဲ့အခါဟိုဖုန်းပြောဖြစ်တယ်ပေါ့နော်အเจ้าအရာကြီးလည်းများတော့ဒီမှာဟိုပြောဖြစ်သွားတာပေါ့နော်အဲ့လိုမျိုးဆိုတော့ဟို good listener ပေါ့ပို့ပြီးတော့နားထောင်ဖြစ်ပါတယ်သူများပြောတာကိုပို့ပြီးနားထောင်ဖြစ်တယ်ဟာဒီတစ်ခါတော့ဆိုဘဲတချင်းကိုအရင်စားထွက်မယ်မသိသေးဘူးပေါ့နော်အဲ့လိုအစုဟိုပေါ့အချစ်တချင်းပေါ့နော်စုံခွဲအချစ်တချင်းလေးလည်းရှိရဲပြီးတော့အသေးကွဲတချင်းလေးလည်းရှိရဲနှစ်တစ်ပြိုင်တည်းနှစ်ပုတ်စလုံးပြင်ဆင်နေရဆိုတော့အာဘယ်တပုတ်တော့အရင်ထွက်ပြန်မှမသိဘူးကြိုးစားနေပါတယ်တချင်းကတော့လေများသောအားဖြင့်ကတော့လေဟိုတေးရေးဆရာစီမှာရှိရဲတချင်းဆိုတာထက်ပေါ့နော်ဟိုနစုဟိုရဲပေါ့နော်အဲ့လိုမျိုးဟိုပြောပြရပါပေါ့နော်အကြောင်းအရာကြီးပြောပြပြီးတော့ဟိုရေးဖြစ်တဲ့တချင်းတွေကတော့ပုံများပါတယ်နစုခန်းစားချက်တွေနဲ့တိုက်ဆိုင်တဲ့ဟာတွေတော့ပုံများတယ်ရှင့်ဟုတ်ကဲ့ပြောလဲဆိုတော့လိုချင်တဲ့အကြောင်းအရာပေါ့နော်ဒီမှာဟိုဒီလိုနစုရဲ့လက်ရှိခန်းစားချက်လေးတွေကြုံတွေ့ခဲ့တာလေးတွေပေါ့နော်အဲ့လိုမျိုးပြောပြပြီးတော့ဟိုအဲ့ဒီအဲ့လိုမျိုးလေးတချင်းရေးပေးပါဆိုပြီးတော့ပြောဖြစ်တာတော့များရဲ့ရှင့်အခုပေါ့နော်နစုကအားပေးနေကြတဲ့ပရိသတ်တွေအားလုံးပဲကျေးဇူးတင်ပါတယ်ဆက်ပြီးတော့လည်းအားပေးကြပါလို့ပြီးတော့အခုအစ်တင်မိတ်ဆက်လိုက်တဲ့Oppo ပေါ့နော် 5 and 3 flip ပေါ့နော်အဲ့ဒါကိုလည်းနစုလည်းအဲ့လိုမျိုးအရန်ဒီပွဲမှာရယ်ပဲပေါ့နော် launching လုပ်တဲ့အချိန်မှာကြည့်ပြီးတော့အရန်သဘောကျသွားအဲ့ဒါဒီဖုန်းလေးကိုဝယ်ဖို့စဉ်းစားနေတာပေါ့နော်အရန်ကိုလိုချင်နေတာအားလုံးပဲကြိုက်ကြမယ်လို့လည်းထင်ပါရဲ့အရန်မိုက်ပြီးတော့အရန် fashionable ဖြစ်တဲ့ဖုန်းလေးတစ်လုံးပါပဲလို့အားပေးကြပါ